மிங்களாவா? மிங்களா, சனி ஞானி கேள்வி பா. மிங்களாவா டிரைடா ஈ, மிங்களாவா. சண்டே லைவ் மலுவே நான் லோக்கு மா அச்சாவும் பியோலா சாவி அச்சாவும் முலு. மிங்களாவா டிரைடா ஈ, மிங்களாவா நிதுரே. မင်္ဂလာပါမင်္ဂလာပါခင်ဗျဒီချိန်ဆိုရင်အားလုံးအလုပ်အားပြီစက်ရုံသမားတွေ OD ဆင်းတဲ့အလုပ်သမားတွေတော့အလုပ်ပြန်ဆင်းနေပြီပေါ့6နိုင်ကျော်ပြီဆိုတော့ so ပန်းရောင်ကပ်လို့ခေါ်တာပေါ့အများနာလေတဲ့ယာယီလူသမားလက်မှတ်တွေအကြောင်းပြောမယ်ဒါတွေကိုဘယ်လိုတရန်တိုးမလဲပေါ့နော်နောက်ပြီးတော့ဒီဟိုပေါ့ MOU 4နှစ်ပြည့်တွေဒါတွေကတော့တို့ဒီထိုင်ဆိုရအလိုသမားဝင်ထနာကတော့စာထုတ်လာတာတွေအများကြီးရှိတယ်တော်တော်များများလည်းသိနေလောက်ပြီးထင်ပါတယ်เนาะဒါလေးလည်းအများကြီးမေးလာတာတွေရှိတယ်အဲ့တော့ကျွန်တော်လူရင်းသူရှင်ပြောနေတာကတော့အဲ့ဒါတွေမဆိုရင်ပါနဲ့ AI အကြောင်းပါမင်္ဂလာပါဆိုင်းကူကူပြောလို့ရလားအဲပြောလို့ရပြောတော့မယ်ပြောလို့ရပြောတော့မယ်မင်းမနေရတော့တွေးမစရသေးဘူးမလားအဲတွေးစစ်ပူပါပြီမင်းတောင်းပေါင်းတော့မတော်ရသေးဘူးမလားအခုတရန်ထက်တူရတော့မယ်မင်္ဂလာပါလို့ဒရိုက်တာကြီးကရီပြလာတယ်မဆုံးနာကြပြီကိုဒရိုက်တာကြီးကသူ့မင်းသားကိုအရင်ဆုံးဝင်ကြည့်တာဆရာဟုတ်ကဲ့မင်္ဂလာညနေခင်းလေးပါကျွန်တော်ဒီနေ့ပြောပြချင်တာကတော့ခိုင်းငယ်ထဲမှာကျွန်တော်တို့ဒီယာယီအလုပ်သမားလက်မှတ်ကင်ဆောင်ထားတဲ့အာမြန်မာရှစ်ပြောင်းအလုပ်သမားတွေအားလုံးကိုပထမပြောချင်ပါတယ်နောက်ဒုတိယပိုင်းကတော့ MOU အလုပ်သမားတွေ၄နှစ်ပြည့်တွေကျွန်တော်နည်းနည်းလေးရှင်းပြမှာဖြစ်ပါတယ်တတိယတပိုင်းကြတော့တတိယတပိုင်းကြတော့เนาะအလုသမားတယောက်ချင်းစီရဲ့အခွင့်အရေးနဲ့ပြီးတော့အလုသမားတွေကိုရောင်းစားနေတဲ့မြန်မာအေဂျင်စီတွေเนาะဒါနေ့ကလည်းကျွန်တော်စာလေးတစ်ချောင်းတစ်ချောင်းတင်ထားပါတယ်เนาะကျွန်တော်တို့ပြောလို့မရတဲ့လူကြီးတွေကိုကျွန်တော်တို့မပြောဘဲနဲ့ပြောလို့ရတဲ့လူကြီးတွေကိုကျွန်တော်တို့တင်ပြပြီးတော့မှเนาะ license ကင်ပြီးတော့လူရောင်းစားနေတဲ့အေဂျင်စီတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အနည်းငယ်ပြောပြမယ်ပြီးတော့ဒီအေဂျင်တွေကိုကျွန်တော်တို့ဘလက်လစ်လုံနိုင်အောင်လဲကျွန်တော်တို့ပြောလို့ရတဲ့လူကြီးတွေကိုကျွန်တော်တို့တင်ပြမယ်ဆိုတဲ့သတင်းတွေကိုပေါ့နော်အေဂျင်စီတွေရဲ့နာမည်တွေကိုနော်ကျွန်တော်ကဘသူကိုမှဂရုစိုက်မှာမဟုတ်ဘူးကျွန်တော်လုပ်ပဲကျွန်တော်လုပ်တယ်အဲ့ဒီအေဂျင်စီတွေကိုဘလက်လစ်လုံနိုင်တယ်လုံရမယ်ဆိုတဲ့သတင်းတွေကိုဘာကြောင့်ဘလက်လစ်လုံရမလဲဆိုတဲ့နော်သတင်းတွေကိုလည်းကျွန်တော်ရဲ့ Facebook ထဲမှာတရားဝင်ကျွန်တော်ကြေညာပြီးတော့ပြောမယ်ကျွန်တော်လူကြီးတွေကိုတင်ပြပြီးသွားရင်အဲ့ဒီသတင်းတွေအတိုင်းဘယ်လိုအထောက်ထားနဲ့ဘယ်အေဂျင်စီက A to B A to Z တွေပို့ပြီးတော့အလုပ်သမားတွေရောင်းစားနေတယ်ဆိုတဲ့အကြောင်းနော် MOU ရဲ့ခေါင်းစဉ်နဲ့license ကင်ပြီးတော့မှလူမောင်ခိုလုပ်နေတဲ့ agency တွေရဲ့အကြောင်းတွေကိုလည်းအနည်းငယ်ပြောမယ်ပြီးတော့အဲ့ agency အားလုံးရဲ့နာမည်နော်အဲ့ခါကျရင်ခင်ဗျားတို့သိမယ်ကိုသားကြီးတို့အလုပ်သမားအဖွဲ့အစည်းကဘာလုပ်ပေးနိုင်လဲအလုပ်သမားတွေအတွက်နော်ဘယ် agency ဟာ license ကင်ပြီးလူရောင်းစားနေလဲဆိုတာကိုနောက်ပိုင်းမှာတယောက်ချင်း agency တစ်ဦးချင်းရဲ့နာမည်တွေနဲ့လည်းကျွန်တော်တင်ပြမှာဖြစ်တယ်နော်အဲ့တော့ကျွန်တော်အခုပြောမယ့်အချက်၃ချက်တည်းမှာတော့ထိုင်းနိုင်ငံထဲမှာရှိနေတဲ့ကျွန်တော်ညီကိုမောင်နှမတွေယာယီလူသမားလက်မှတ်ကင်ဆောင်ထားတဲ့သူတွေရဲ့အကြောင်းပထမဆုံးပြောမယ်ဒုတိယမှာတော့MOU လေးနှစ်ပြည့်တွေတက်တန်းဘယ်လိုတိုးရမလဲတချို့တွေလည်းလိုင်းပေါ်မှာသတင်းအမှန်တွေဖတ်ပြီးတော့သိနေပြီထင်ပါတယ်နော်လူသမားဝင်ဌာနကလည်းလူသမားဝင်ဌာနဆိုတာထိုင်းကပေါ့နော်စာထုတ်တာပေါ့သူတို့ဘာတွေလုပ်ပေးနိုင်လဲဆိုတာလေးတွေပြောမှာပေါ့နော်အဲ့တော့တတိယတစ်ပိုင်းကျတော့အဲ့ဒီလူရောင်းစားခံရတဲ့လူသမားတယောက်ချင်းရဲ့အခွင့်အရေးဘာလဲဆိုတာအနေနဲ့ကျွန်တော်ပြောမယ်နော်ဘလက်လစ်လုပ်မဲ့ဆင်းတွေကိုတော့ကျွန်တော်စာနဲ့ပေါ့ agency တွေရဲ့နာမည်တွေနဲ့စာနဲ့ကျွန်တော်တင်ပြမယ်နော်အဲ့ဒါလည်းစိတ်ချအလဲဗီဇာနဲ့မြောက်ရီကလာလို့ရလာရှင်းတဲ့ရပါတယ်ခမရအလဲဗီဇာနဲ့မြောက်ဒီကနေလာလို့ရပါတယ်ခင်ဗျ။เนาะထိုင်းနိုင်ငံရဲ့ထုံးစံအတိုင်းရှိုးမန်နီပြပြီးတော့အဲဝင်လာလို့ရပါတယ်ဗျ။เนาะဆိုတော့ okay ယာယီလုံသမားလက်မှတ်တွေကျွန်တော်တို့ဒီလာမယ့်2လပိုင်း13ရက်နေ့မှာเนาะထိုင်းနိုင်ငံလုံးမှာရှိတဲ့ယာယီလုံသမားလက်မှတ်ကင်ဆောင်ထားတယ်။ယာယီအလုံသမားလက်မှတ်အဲအုပ်စု3အုပ်စုလုံးเนาะ3အုပ်စုလုံးအာကျွန်တော်ပုံမှန်တွေမပြောတော့ဘူးပြောရမယ့်အကြောင်းအရာရှိတော့အများကြီးပဲဖြစ်နေတော့เนาะအချိန်ကိုကျွန်တော်ချုပ်ပြီးတော့ပြောမှဖြစ်တယ်တော့အဆုလို့ဘသူပဲဖြစ်ဖြစ်เนาะအလုပ်သမားတွေအများနားလဲအောင်ရက်ွက်စကားနဲ့ပြောရင်ဘတ်ပန်းရောင်ကတ်ပေါ့เนาะဘတ်ပန်းရောင်ကတ်တစ်ခုတည်းရှိတယ်ဝါပါမီစာကိုတအုပ်ပဲရှိတယ်နှစ်ခုလုံးလည်းရှိတယ်တချို့တွေဒီအာ
2022 August လမှာရှောက်တဲ့ပုံကူတွေอ่ะဆိုလို့ရှိရင်လည်းတချို့တွေလည်းဖမ်းရောက်ကြရပြီတချို့တွေလည်းမရဘဲနဲ့စာအုပ်တွေပဲရှိသေးတယ်sorry စာရက်တွေပဲရှိသေးတာဗောနော် A4 တွေပဲရှိတယ်ဆိုတော့ဒီအုပ်စုတွေအလုံးကလာမယ့်2လပိုင်း23ရက်နေ့မှာတက်တန်းကုန်ရမှာဖြစ်ပါတယ်နော်ဒါနဲ့ပတ်သက်ပြီးတော့တက်တန်းတိုးရတော့မှာလားလို့မေးတက်တန်းတိုးရပါတော့မယ်အဲ့တော့လူရင်းသူချင်းပြောရင်တချို့အလုပ်သမားတော်တော်များများကထိုင်းနိုင်ငံထဲမှာနော် online ကနေရှောက်ရတာဖြစ်တဲ့အတွက် online ကရှောက်လို့ရှင်မှာသူတို့အခက်အခဲတွေအများကြီးရှိတယ်ဗျာအခက်အခဲအများကြီးရှိတဲ့အခါကျတော့လူပွဲစားတွေနဲ့ရှောက်ကြတယ်အေဂျင့်တွေနဲ့ရှောက်ကြတယ်เนาะအထူးသဖြင့်ဒီမဲဆောက်တဲ့မှာဆိုရင်လည်းပွဲစားတွေကဟိုငုံဦးရောင်းတကြားလုံးရောင်းတဲ့သူတွေလိုပဲအများကြီးပဲအဲ့ဒီပွဲစားတွေနဲ့ရှောက်တယ်ပြီးွားရင်ရထားတဲ့စာရွက်ကလေးကိုဘယ်နည်းတန်တိုးရမလဲဘယ်နည်းမှာဒီပန်းရောင်ဘက်ကပ်ပေါ့သူတို့နားလဲသူတို့ပြောရင်ရမလဲနောက်ပြီးတော့ဒီထိုင်းလူသမားဝီထဏာကထုတ်ပြီးတဲ့ဝက်ပါမေးကပ်ပါပဲအဲ့ဒါလည်းအဲစမက်ကက်တခုပေါ့ဗျာเนาะအဲဒါဒီဘယ်တော့ရမလဲလို့တမေးတဲ့ခါကျရင်အဲစောက်ကြီးအောက်ကြီးနဲ့ဆက်ဆန်တာမျိုးတွေပွဲစားတွေကเออมะแม่ยายๆบ่เนาะยิงๆจริงๆไม่เปล่าเว้ยเนี่ยสกายยายๆใส่เส้นๆမျိုးดิเนาะเออดีปวยซ้านี่กูหลูเดียวกูบัดตองจ่อไปทาพี่รอเล่มัดลุกทาได้เออดีโหลหลูนี่เนี่ยปะตัดพี่รอเนาะดีโหลหลูนี่เนี่ยปะตัดพี่รอมาสိတ်ดิเป็ดตวาพี่รออลุตมะดิก็เนาะดีปวยซ้านี่เนี่ยเสร็จพี่รอมาบัดตะดันโตอย่างด้วยอิ่มไม่ปี่รออูบ่เนาะด่านี่กูตะชาลงชินตะทีตะอูเดียวถ่านมาဟလာနာမည်ပြောင်းပြီးတော့မှယာယီလို့တမလက်မှတ်ဆိုတဲ့ဒီဘပန်းအောင်ကတ်ကိုတတိပြောင်းလို့ရသလားကိုသားကြီးလို့မေးလာတဲ့အုပ်စုတွေအားလုံးကိုကျွန်တော်ဒီနေရာကနေခြုံပြီးတော့တခါလေးဖြေချင်ပါတယ်ဘလောက်ပဲပွဲစားတွေမယိုင်းနေပါစေရရိုင်းစဆိုင်ဆက်ဆန်နေပါစေနော်ကိုရှိထားတဲ့အထောက်အထားတွေနဲ့အလုံးရှင်တတိအစ်အပြင်မှာပြောင်းလို့ရပါတယ်နော်အလုံးရှင်တတိအစ်အပြင်မှာပြောင်းလို့ရပါတယ်အဲ့တော့အလုံးရှင်တတိအစ်ပြောင်းသွားပြီဆိုလို့ရှိရင်ပြောင်းတော့မယ်ဆိုရင်ဟလာထွက်စာလို့ရဲအဲ့ဒီထွက်စာကိုအဲ့ဒီပွဲစားကြီးမှာပဲတောင်းရမှာဖြစ်ပါတယ်တကယ်လို့ပွဲစားကမပေးလို့ရှိရင်အလုံးရှင်တတိကိုပြောတကယ်လို့ကျွန်တော်တို့ ਨੇ နီးစပ်တယ်ဆိုရင်လည်းကျွန်တော်တို့အဖွဲ့အစည်းကိုအကူအညီတောင်းလို့ရပါတယ်လမ်းဘေးကပွဲစားတယောက်ကเนาะအလုံးသမားတယောက်ကိုထိန်းချုပ်ထားခွင့်လုံးဝမရှိပါဘူးเนาะပြီးတော့စောစောတည်းကဘတ်လုတ်တဲ့အလုံးသမားနဲ့ဒီပွဲစားနဲ့ဘတ်လုတ်တာကတော့မှเนาะထိုင်းနိုင်ငံရဲ့အလုံးသမားကြီးတည်ဆဲဥပဒေအရကောเนาะလိုင်စင်ကိစ္စပြောရင်အရင်ခြေသွားမှာဆိုလို့เนาะလုံးဝလုံပြီးပိုင်မင်းမရှိပါဘူးဒါပေမဲ့ကျွန်တော်တို့အလုပ်သမားတွေကနားမလည်တော့ဒီပွဲစားတွေကိုပတ်စံဘတ်တောင်းနဲ့ပြီးပြီးတော့လုပ်ကြတယ်အဲ့တော့အဆင်မပြေဘူးမမရရင်ဆက်ဆက်နဲ့လာမယ့်ဖေဖော်ဝါရီ23မှာပဲတက်တန်းကတိုးရတော့မယ်အဲ့တော့ဒါတွေကိုလွယ်လွင်းတကူတထေးပြောင်းလို့ရလာလို့ကျွန်တော်မေးတယ်ရုံးလာမေးတာလည်းရှိတယ်လို့အများကြီးလည်းဖုန်းနေနဲ့လည်းဆက်ပြီးမေးကြတာရှိတယ်အဲ့တော့ကျွန်တော်ဒီနေရာခြုံပြီးပြောချင်တာတထေးပြောင်းလို့ရပါတယ်เนาะတထေးပြောင်းလို့ရပါတယ်အဲ့တော့ဒီဘက်ကြောက်ော်ဆိုတဲ့ထွက်စာကိုပြန်တောင်းတဲ့ခါကျရင်လည်းအဲ့ဒီအလုပ်ရှင်တထေးတော့လကောင်းလမ်းဘေးပွဲစားတော့လကောင်းကုမ္ပဏီတော့လကောင်းသူ့အနေနဲ့เนาะငွေကြေးတစ်စုံတရာတောင်းခံခွင့်လုံးဝမရှိပါဘူးမတပည့်တက်ဒီပါလိုက်ပါဦးမယ်เนาะဟိုမှာတက်ရိုက်လိုက်လွဲ့နေတာเนาะကျိုးရက်ဒီမှာတန်းလန်းနေဆိုတော့အဲ့တော့လွယ်လွင်းတကူအလုပ်ရှင်တစ်ထေးပြောင်းလို့ရပါတယ်တကယ်မသိနားမလဲတာရှင်းရင်လေကိုသားကြီးတို့အဖွဲ့အစည်းကိုเนาะလူသမားကူညီဆောက်ရှောက်ရေးအဖွဲ့ကိုเนาะလာရောက်မေးမြန်းဆောင်ရမ်းလို့ရပါတယ်ဒီတက်ခိုင်ရိုင်ထဲမှာပဲဆိုရင်တော့အဲဖုန်းနဲ့မေးတာတဲ့ဆိုင်လူကိုယ်တိုင်လာမေးတာပို့ပြီးတော့အဆင်ပြေပါတယ်နော်ตาบုံးผ่องนี่ล่ะจ้ะสรอกโอเคนึกออกมั้ยไม่ค่อยเนี่ยตายากเคสไม่ใช่สรอกจนไอ้มาโนโซ่นี่แหละคลีๆชื่อลูกสรอกไอ้อะไรမျိုးนี้ป่ะเนาะตะทีเปียงลงยาเลยสรอกอาจารย์จะบอกขึ้นมาเลยรอบทุกข์อ่ะดีตะทีเปียงลงไปส่วนโหป้ายหยอกบักก็เลยไม่ยาดีปูเนาะสมัครก็เลยไม่ยาดีปูเนี่ยจนอีเมลเนี่ยมาสาเนี่ยโปล่ะเนี่ยကျွန်တော်တို့ကျမတို့ကဥပမာဘယ်ထန်တာပေါ့ဒီလိုတော့ဘတ်လုတ်ထားတာပေါ့เนาะထားပါတော့ဒါကိုအလွယ်တကူတတိပြောင်းလို့ရပါလားကိုသားကြီးတဲ့ဘတ်တော့ရှောက်ထားတဲ့ပွဲစားလုံးဝအဆင်မပြေပါဘူးတဲ့ရရင်ဆက်ဆက်ဆက်ဆန်ပါတယ်တဲ့ဒါနဲ့ပတ်သက်ပြီးတော့23ရက်ဖေဖော်ဝါရီမှာတန်းတိုးရတော့မှာဆိုတော့အလွယ်တကူတန်းတိုးလို့ရပါသလားတဲ့ကျွန်တော်ရဲ့ဒီ live ကိုကြည့်နေမှာဆိုရင်လည်းအားလုံးအတွက်လည်းအဆင်ပြေတယ်လို့ဒီမေးခွန်းကလည်းအရင်ကောင်းတယ်ဒီမေးခွန်းမျိုးပဲအလုပ်သမားတော်တော်များများမဲဆောက်တယ်မှာနော်အဲ့လိုရရန်ကြတဲ့ဆက်ဆန်ရှင်တွေခံနေရပါတယ်ပတ်စံတွေဘတ်တောင်းနဲ့ယူထားပြီးတော့ပတ်စံမရခင်တော့ဖုန်းတွေတကီးကီးဆက်ပါတယ်တဲ့နော်ပတ်စံရင်လည်းရသွားရောပတ်ရောက်ကဘယ်တော့ရမလဲတမိတာလေရရန်ဆက်ဆန်တယ်တဲ့စမတ်ကလည်းမရသေးပါဘူးတဲ့ဆောက်ရက်ပဲရပါသေးတယ်တဲ့နော်ဆိုတော့ဘယ်ပွဲစားပဲဖြစ်ဖြစ်ပါနော်မြန်မာတွေကလည်းခက်တာကျွန်တော်တို့ဟာပေါ့ဟာဘယ်လိုပြောရမလဲအဲပွဲစားနဲ့တွေ့ပြီးတော့ဒုက္ခရောက်လာမှအမှန်ကိုသိတာပေါ့နော်ဒါအပြစ်မရှိပါဘူးအဲ့တော့အလွယ်တကူအလို့ရှင်တစ်သိပြောင်းလို့ရတယ်ဆိုတဲ့အကြောင်းနားမလည်တာရှိရင်ကျွန်တော်ရုံးကိုလာမေးလို့ရတယ်ဆိုတဲ့အကြောင်းเนาะပြီးတော့ February 17ရက်နေ့မတိုင်ခင်မှာကျွန်တော်တို့ online ကနေပြီးတော့မှရှောက်ရမယ် online ကရှောက်လို့ရှိရင်လည်းအလုံးရှင်တတိကိုယ်တိုင်ရှောက်ပေးရတာဖြစ်တဲ့အတွက်အလုံးရှင်တတိအတီတရားမရှိဘဲနဲ့လမ်းမေးပွဲစားနဲ့เนาะခင်ဗျားတို့နားလည်ထားတဲ့ပန်းရောင်ဘက်ကပ်ပေါ့เนาะဒီလိုပြောရင်เนาะယာယီလို့ဒီမှာလက်မှတ်အုပ်စု၃အုပ်စုလို့ဟာနားလည်တချွန်းတဲ့ agent တွေเนาะအလုံးသမားကြီးလုပ်တဲ့အဖွဲ့အစည်းတွေကိုစုံစမ်းမေးမြန်းပြီးတော့တတိပြောင်းလို့ရတယ်ဆိုတဲ့အကြောင်းဒီနေရာကနေပြောချင်ပါတယ်
ပဲပဲရောက်ကဲခုန comment တခုတက်လာပြီလားမသိဘူးပဲရောက်ကဲအစ်စ်လုတ်လို့ရလားတဲ့မရတော့ဘူးเนาะပဲရောက်ကဲအစ်စ်လုတ်ရင်ဟိုဟာအစ်စ်လုတ်လို့ရတယ်ဆိုပြီးတော့ပတ်စံတွေယူရရင်အလိန်ခံရမယ်เนาะဒါခုနကျွန်တော်ပြောမဲ့စကားဟိုဟာလွဲသွားမှာဆိုလို့เนาะဆိုတော့နောက်တစ်ခုကျွန်တော်ပြောမယ်ကျွန်တော်တို့မဲဆောက်မြို့ထဲမှာပေါ့နော်ဒီမဲဆောက်ခရိုင်ထဲမှာမြို့နယ်၄မြို့နယ်ရှိတယ်ပေါ့နော်အဲ့မြို့နယ်၄မြို့နယ်ထဲမှာတန်းရောက်ဘက်ကလုတ်ထားတယ်ဆိုပြီးတော့မှပြစီရနမူနာလဲအစင်းသိမလုတ်ထားဘူးဆိုတော့တက်ပြားတရားပေးထားတယ်ကိုယ့်ရဲ့ဓာတ်ပုံနဲ့ကိုယ့်ရဲ့နာမည်နဲ့မွေးတက်ခရစ်နဲ့ပေါ့နော်အဲ့ဒီနေရာမှာအားလုံးသိထားရမှာကမြန်မာရှိပြောက်လို့ဒီမှာကျွန်တော်တို့မြန်မာတွေကအားလေပြောရင်လည်းခံရမှာပဲတခါတလေကြိုက်ရင်လည်းပွဲစားနေပဲတန်တယ်လို့ပြောရမှာလားမသိဘူးနော်ဘတ်တစ်တောင်းကျော်ပေးထားတယ်ဘတ်တစ်တောင်း2000ပေးထားတယ်တစ်တောင်း5000ပေးထားတယ်တချို့တွေအချို့တွေဘတ်တစ်တောင်းနဲ့9000ပေးထားတယ်အဲ့ဒီပိုင်းအောင်ဘက်ကက်ကလေးတစ်ခုကိုနော်အဲ့တော့ဘာရလာလဲလို့မေးဘာစာရဲစာတန်းတစ်ခုမှမရဘူးကုမ္ပဏီတစ်ခုကထုတ်လိုက်တဲ့လိမ့်စာကက်ပုံစံမျိုးပေါ့နော်လိမ့်စာကက်ပုံစံမျိုးနော်ကိုယ့်ရဲ့နာမည်ကိုယ့်ရဲ့ဓာတ်ပုံနဲ့စမတ်ကက်လေးတစ်ခုထုတ်ပေးလိုက်တယ်အဲ့ဒီစမတ်ကက်ကကျွန်တော်တို့ယုံမှအချက်ပေါင်းတစ်တန်းလောက်တော့ထုတ်ပေးလို့ရတယ်ဆက်ရှိတယ်နော်ဆိုလိုတာကထိုင်းအစိုးရကထုတ်ဌာနတစ်ခုကထုတ်တာပြီးတဲ့ကက်ပြားမဟုတ်ပဲနဲ့ပေါ့နော်အဲ့ဒီကက်ပြားမဟုတ်ပဲနဲ့နော်လိမ့်စာကပ်ပမာကိုယ့်ရဲ့ဓာတ်ပုံနဲ့စမက်ကက်တွေထုတ်တာပြီလေဒါတွေကတရားမဝင်ပါဘူးเนาะအဲ့ဒီကပ်ပြားကလုံးဝတရားမဝင်ဘူးအစိုးရထုတ်တာပြီတဲ့ကပ်ပြားမဟုတ်တဲ့အတွက်ဒါတွေကိုသိရမယ်အလိန်ခံရမယ်เนาะယာယီလို့တမလက်မှတ်လျှောက်ထားတဲ့မြန်မာရှေ့ပြောင်းလို့တမတွေအစုလိုက်အပြုံလိုက်အလိန်ခံရမယ်ဒါတွေကိုသတိထားဖို့လိုအပ်တယ်เนาะအဲကျွန်တော်တို့တွေကဒီဟောပါပေါ့ထိုင်းအစိုးရလို့တမဝင်ကြီးဌာနကထုတ်ထားပြီတဲ့ကပ်ကိုမှ yes ဟုတ်တယ်တင်ထားလိုက်အဲ့ဒါထိုင်းဆိုရဌာနတစ်ခုခုကထုတ်တာပြီးတဲ့ကပ်ပြားကိုမှကျွန်တော်တို့ကတရားဝင်ပြသလို့ရမှာဖြစ်တယ်เนาะဒါလေးတွေကိုလည်းသတိထားပါဆိုလိုတာကဒီနေ့ဒီသတင်းကိုလောက်တာကျွန်တော်စိတ်တော့ပြောက်သွားတယ်အင်တာနက်တစ်ခါမှမကြဘူးねအဲ့တော့အလိမ်မခံရအောင်ပေါ့เนาะယာယီလူသမားလက်မှတ်ကြိုင်ဆောင်ထားတဲ့ညီကောင်မောင်သမားတွေပေါ့เนาะရှင်ပြောင်းလူသမားတွေအလိမ်မခံရအောင်เนาะကိုယ်သွားလုပ်ထားတဲ့ရုံးမှာ office တွေမှာเนาะဒီဟိုဟာဒီပေါ့လမ်းမေးပွဲစားဒီမှာဘယ်မှာပဲဖြစ်ဖြစ်ပေါ့နော်သွားပြီးတော့မှမေးမြန်းမှာကျွန်တော်တို့ရဲ့အထောက်အထားတွေဘာတွေရပြီလဲဘာတွေဆက်ပြီးရမှာလဲပေါ့နော်ဒါတွေမေးပါအလိန်ခံရမှာစိုးလို့ပါနော်အလိန်ခံရမှာစိုးလို့ပါအဲ့တော့ဒီရာယီလုံသမားလက်မှတ်နဲ့ပတ်သက်ပြီးတော့မှလာမယ့်ဖေဖော်ဝါရီ17ရက်နေ့မှာနောက်ဆုံးဖြစ်တဲ့အတွက်ကျွန်တော်တို့တက်တန်းတိုးမယ်ဆိုရင်လည်းအလို့ရှင်တစ်သိပြောင်းမယ်ဆိုလည်းလွယ်လင်းတကူပြောင်းလို့ရတယ်နော်ပြောင်းရင်းရှိတယ်တူတူယောက်ကလာရောက်ပြီးတော့မှဖီးအားပေးတာချင်းလျှောက်တာစာရဲစာရတွေမထုတ်ပေးတာလုံးလုံးမရပါဘူးနော်ဖျားပေးလာတယ်ချင်းချောက်လာတယ်အလို့သမားတွေကိုချင်းချောက်လာတယ်ဆားရဆားရနေပြီးပြည့်စုံအောင်မထုတ်ပေးဘူးဆိုလို့ရှိရင်လည်းကျွန်တော်တို့အဖွဲ့အစည်းကိုအကူအညီတောင်းလို့ရပါတယ်နော်ဒါလေးပြောပြီးတော့ဒီဘက်ပိုင်းရောက်ကအကြောင်းကိုညီကုံချုပ်ချင်ပါတယ်နော်ဒုတိယတစ်ပိုင်းကဒီဟိုပါဘော့ passport ၄နှစ်ပြည့်တွေပေါ့နော် MOU သမားတွေပေါ့ MOU သမားတွေ၄နှစ်ပြည့်တာနဲ့ပတ်သက်ပြီးတော့မှဟိုတေချာတိကျတဲ့အဲသတင်းတွေမထွက်ဘူးအခုတစ်မျိုးတော့ကြာတစ်မျိုးစာထုတ်တယ်ဒီဘက်ကဝန်ကြီးကတစ်မျိုးထုတ်ဟိုဘက်ကဝန်ကြီးဌာနကတစ်မျိုးထုတ်နော်ဒီဟာကို U-turn လုပ်ပေးမဲ့ agency ကလည်းအဲတမျိုးသူပထွေးကိုဖျားပေးတာပေါ့နော်ဟိုပါပေါ့ရှယ်ယာတွေတောင်းကြအမျိုးမျိုးတွေပြောကြတာပေါ့အဲ့တော့ကျွန်တော်ပြောချင်တာကလက်ရှိကျွန်တော်နိုင်ငံရဲ့အခြေအနေရရောထိုင်းနိုင်ငံရဲ့အခြေအနေရရောနော်နောက်ပြီးတော့ဒီစာအုပ်တက်တယ်ကုန်သွားတဲ့ရှစ်ပြောင်းလို့တမားကြီးတော့ပေါ့ဘာမှဆွေးင်ကြမရှိပါဘူးရင်ခုန်ကြမရှိပါဘူးအထောက်ထားတက်တယ်ကုန်ဝိုင်းရင်လည်းထိုင်းနိုင်ငံထဲမှာကျွန်တော်တို့အလွယ်တကူနေလို့ရပါတယ်နေလို့ရပါတယ်ကျွန်တော်တို့ဒီကုန်ဆုံးသွားတဲ့တက်တန်းကုန်သွားတဲ့စာအုပ်အဟောင်းတွေပဲတွာလာနေထိုင်လို့ရပါတယ်စာအုပ်တွေကိုကျွန်တော်တို့ပြန်ချိန်လို့မရမချင်းပေါ့စာအုပ်အစ်စ်နော်စာအုပ်တက်တန်းပြန်ပြီးတော့တိုးလို့မရမချင်းကျွန်တော်နေလို့ရပါတယ်မိမိတို့ရဲ့စက်ယုံအလုံးယုံတွေကအလုံးရှင်တထေးတွေအိစာတွေကိုပြောပါဝတ်ပါမိတ်ဆိုတဲ့ခင်ဗျားတို့နားလည်ထားတဲ့ယာယီလုံသမားလက်မှတ်ကိုတလည်းတက်တန်းတိုးပါနော်အားလုံးကတော်တော်များများကဖေဖော်ဝါရီမှာ17ရက်နေ့မှာတက်တန်းကုန်မဲ့အုပ်စုတွေများတယ်နောက်ပြီးတော့မှလာမယ့်ဇူလိုင်လပေါ့နော်အဲ့ဒီမှာတက်တန်းကုန်မဲ့သူတွေလည်းရှိတယ်အဲ့တော့ဒါဒီနဲ့ပတ်သက်ပြီးတော့မှဘာမှစိုးရိမ်နေစရာမလိုပါဘူးနော်လေးနှစ်ပြည့်သမားတွေအာမြန်မာပြည်ထဲကိုလည်းပြန်ပြီးတော့မှလုံးဆရာမလို့ဘူးဒီထဲမှာပဲစာအုပ်ချင်းလေးရတဲ့အခွင့်အရေးရတဲ့ခါကျမှစာအုပ်ချင်းမှာပြီးတော့အလုံယုံကအလုံရှင်တထေးတွေအိရှာတွေနဲ့ပဲပူပေါင်းပြီးတော့မှအဲဆွေးနွေးပြီးတော့ဒီစက်ယုံကြီးကြီးတွေကဝက်ပါမေးတန်းတွေဆက်ထားဖို့ပဲလိုအပ်တယ်ဆိုတဲ့အကြောင်းပြောချင်ပါတယ်ဆက်ပြီးတော့မှပြောင်းလဲသွားရင်ဒီဖေဖော်ဝါရီမှာကျွန်တော်အချိန်နဲ့တပြေးညီမြန်မာရှိပြောင်းလို့တမားဒီအားလုံးသိအောင်ကျွန်တော်တင်ပြမှာဖြစ်ပါတယ်အခုထိုင်းလူ့တမားဦးကြီးဌာနရဲ့အလုံတမားနိုင်ငံရေးသားလူ့တမားနဲ့ပတ်သက်ပြီးတော့ထုတ်ထားတဲ့စာတွေလည်းတော်တော်များများဖတ်ရမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့နားမလည်တာရှိရင်လည်းကျွန်တော်တို့ Messenger ထဲမှာမေးလို့ရတယ်ဖုန်းဆက်ပြီးတော့လည်းမေးလို့ရပါတယ်တေချာတာတစ်ခုက၄နှစ်ပြည့်၅နှစ်ပြည့်ပေါ့နော်6နှစ်ပြည့်အာဗီဇာတက်တန်းနေ MOU လို့တမားတွေပေါ့နော်ဘာလို့6နှစ်ပြည့်လို့ပြောလဲဆိုတော့တချို့က၄နှစ်ပြည့်ပြီးတော့နောက်ထပ်စာအုပ်တက်တန်းထပ်ပြီးတော့လုပ်တဲ့အချိန်မှာစာအုပ်တက်တန်းစာအုပ်နောက်အုပ်ကိုမှသူက6နှစ်ပဲတုံးပြီးရှိတယ်စာအုပ်အဟောင်းနဲ့ပြန်ဆက်တာတဲ့သူတွေရှိတယ်နော်ကိုဘက်ကပထမစာအုပ်တအုပ်မှ2နှစ်ပဲရလိုက်ပြီးတော့မှဒုတိယစာအုပ်မှသူ၄နှစ်တုံးလိုက်တယ်
နောက်တစ်နှစ်တန်းဗီဇာဆက်လို့မရအောင် MOU ကဗီဇာတစ်နှစ်မဟုတ်နှစ်နှစ်ဖြစ်တာဖြစ်တဲ့အတွက်เนาะဒါနားလည်အောင်ရောက်ွက်စကားနဲ့အလို့သမားနားလည်အောင်ပြောတာပေါ့အဲ့တော့ဒါဒီအလုံးကဆွေးရည်ကြမရှိပါဘူးခိုင်းထဲမှာပဲပြန်ပြီးတော့မှတန်းဆက်ရမှာဖြစ်တယ်ဆိုတဲ့အကြောင်းပြောချင်ပါတယ်တိုင်းကြပါတော့အာယုံကပြောင်းသွားတယ်ပြောချင်တဲ့စိတ်ပါမရှိတော့ဆိုတော့အဲတတိယတစ်ပိုင်းပေါ့နော်တတိယတစ်ပိုင်းကဒီရှစ်ပြောင်းလို့တမားတွေတော်တော်များများပေါ့တော်တော်များများ MOU နဲ့လာတယ် MOU နဲ့လာတယ်စာချုပ်ချုပ်တဲ့နေရာကိုမရောက်ဘူးနော်စာချုပ်ချုပ်တဲ့နေရာကိုမရောက်ဘူးကျွန်တော်ဒါကိုတော်တော်သုံးလေးဖက်လောက်လေကျွန်တော်ပြောခဲ့ပြီကျွန်တော်ရဲ့ Facebook ထဲမှာလည်းကျွန်တော်တင်ထားတယ်เนาะတချို့ agency တွေဆိုရင်ကျိုးရှိရှိနဲ့ပေါ့ကျိုးရှိရှိနဲ့လွတ်ထားတဲ့အလုပ်သမားဟုတ်เนาะလာပေါင်းများစွာအလုပ်မရလဲစိတ်မဝင်သာဘူးသူတို့ကိုယ်တိုင်လည်းအလုပ်သမားကြီးလုပ်တဲ့အဖွဲ့အစည်းတွေကိုမဆက်သွယ်ဘူးဈာထဲမှာဟိုလူမိုက်ငားတာပေါ့เนาะအလုပ်သမားကြီးလုပ်တဲ့သူတွေနဲ့ဘယ်သူနဲ့ရင်းနှီးလဲဘယ်သူနဲ့ပို့ပြီးတော့မှအဆင်ပြေလဲအဲအဲ့ဒီပုံစံမျိုးတွေပေါ့အမှန်တကယ်တော့တာဝန်ယူမှုတာဝန်ခံမှုမရှိတာပေါ့เนาะအဲ့တော့ဒီ agent တွေနဲ့ပတ်သက်ပြီးတော့စာချုပ်ပါတိုင်းအလုပ်မရပဲဒါပေါ့ဒီကိုဗစ်နောက်ပိုင်းမှာเนาะကျွန်တော်ပြုစုထားတဲ့စီးရင်တွေအားလုံးကိုဗစ်နောက်ပိုင်းမှာကိုဗစ်နောက်ပိုင်းမှာအလုပ်သမားတွေပို့လာတဲ့နေရာမှာ A to B ဖြစ်သွားတယ် MOU စကားနဲ့ပြောရင် A to B တယ်မကတော့ A to Z လောက်ဖြစ်သွားတယ်เนาะအလုပ်သမားကိုစာချုပ်ချုပ်တာတနေရာလိုက်ပို့လိုက်တာတနေရာပြီးရင်ဘယ်ကောင်ဘယ်အဖွဲ့အစည်းတွေဘယ်သတင်းမီဒီယာတွေကနေပြီးတော့အဲဒါတွေကိုသတင်းရေးမလဲပေါ့အဲ့ဒီကောင်တွေကိုပတ်စံပေးပြီးတော့ပိတ်တာပေါ့เนาะအဲ့ဒီကောင်တွေကိုပတ်စံပေးပြီးတော့ပိတ်တယ်ပတ်စံနဲ့သွားပြီးတော့မှထားတယ်ပေါ့ဘယ်ကောင်ဟာအလုပ်သမားစောက်ကြည့်လဲအဲ့ဒီကောင်တွေသွားပြီးတော့မှရုံးရမုံငွေတို့ရုံးအတွက်အကူညီတယ်ဆိုပြီးတော့မှသွားဖားတဲ့အေဂျင့်တွေလဲကျွန်တော်တို့မှအထောက်အထားတွေအပြည့်စုံရထားတာဖြစ်တယ်။နောက်အဲ့တော့ဒါတွေနဲ့ပတ်သက်ပြီးတော့ဒီလိုတာဝန်ယူမှုတာဝန်ခံမှုမရှိတဲ့အေဂျင်စီတွေပေါ့လိုင်စင်ကင်ပြီးတော့လူကုန်ကူးတဲ့လူရောင်းစားတဲ့ကောင်တွေကိုဘလက်လစ်လုပ်နိုင်အောင်လို့နောက်အဲ့ဒီဘလက်လစ်လုပ်မဲ့အေဂျင်စီရဲ့စီးရင်ကိုကျွန်တော်ရဲ့ Facebook အကောင့်တွေကနေပထမဆုံးတင်ပေးမယ်။နောက်အလုပ်သမားတွေဘက်ကိုကျွန်တော်တို့ရက်မယ်ကျွန်တော်တို့ဟာအလုပ်သမားအရေးလုပ်တဲ့အဖွဲ့အစည်းဖြစ်တယ်။ဘယ်အေဂျင်စီရဲ့အကူအညီမှကျွန်တော်တို့မလိုအပ်ဘူး။နောက်ကိုသားကြီးရဲ့အဖွဲ့အစည်းဟာအလို့သမားတွေအားလုံးသိတာအမှဘယ်အဖွဲ့အစည်းနဲ့မှမတူဘူး။မြောက်ပြပြီးစံတောင်းတဲ့အဖွဲ့အစည်းမဟုတ်ဘူး။အလူခံတဲ့အဖွဲ့အစည်းမဟုတ်ဘူး။နော်။ဘယ်သတင်းမီဒီယာနဲ့မှပူးပေါင်းပြီးတော့မှအလို့သမားအရေးလုပ်တဲ့အဖွဲ့အစည်းမဟုတ်ဘူး။နော်။မိမိရဲ့ social media ခင်မှာကိုယ့်ရဲ့ကိုယ်ပိုင် Facebook အကောင့်ပေါ်ကနေကိုယ့်နိုင်ငံသူနိုင်ငံသားတွေကိုကြောက်လဲသွားတဲ့ထိုင်းနိုင်ငံရဲ့အလို့သမားကြီးတည်ဆဲဥပဒေကိုအချိန်နဲ့တပြေးညီတင်ဆက်ပေးတယ်။ကိုယ့်နိုင်ငံသားတွေတထောက်တင်ရကအကူအညီရစေချင်လို့နော်။ MOU ရဲ့ခေါင်းစဉ်နဲ့MOU စနစ်ကိုအတုံးချပြီးတော့လိုင်စင်ကင်ထားပြီးတော့မှလူရောင်းစားတဲ့မြန်မာပြည်ပအလုပ်ကိုင်ရှာဖွေအေဂျင်စီတွေအများကြီးရှိတယ်။နော်သူတို့ပထွေအဖွဲ့ချုပ်ကလည်းဒီအရာတွေကိုမသိချိုးချိုးပြုတ်နေတယ်။တကယ်တမ်းကြလို့ရှိရင်အေဂျင်စီတွေကြီးပဲဖွဲ့စည်းထားတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်လူမောင်ခိုဂိုင်းကြီးတစ်ခုလိုတော့ဖြစ်နေတယ်။နော်အဲ့တော့အမှန်ပြောတဲ့ကိုတာယူကြရင်ဒီကောင်ကတက်ပြစ်မယ်ဒီကောင်ကစောင့်မိကတ်တယ်တဲ့။သူ့ကိုကြည့်တော့လူရောင်းစားတာလူရောင်းစားတဲ့ကောင်ကအလုပ်သမားအရေးလုပ်တဲ့ကောင်ကိုမုန်းနေတယ်။ဒါမဆန်းဘူးပဲ။နော်အဲ့တော့ကျွန်တော်လည်းဒီနေရာကနေစိန်ခေါ်တယ်လူရောင်းစားတဲ့ကောင်တွေလိုင်စင်ကင်ထားတဲ့ကောင်တွေကိုသားကြီးကိုကြည့်လို့မရတဲ့ကောင်တွေအချိန်မရွေးကြိုက်တဲ့ပုံစံနဲ့စမ်းကြည့်လို့ရတယ်အဲ့တော့ခင်ဗျားတို့ရဲ့ agency နာမည်ခင်ဗျားတို့နိုင်ငံသားစီစီမှတ်ပုံတင် agent တစ်ခုထဲမှာရှိတဲ့ခင်ဗျားတို့အုပ်ချုပ်မှု director နဲ့အတူဒီ MD နဲ့အတူ director တွေအားလုံးရဲ့စီးရင်ကိုတိတ်မကြခင်ကျွန်တော်ရဲ့ Facebook တွေကနေတင်ပြမယ်အထောက်ထားနေလာမှာနော်အထောက်ထားနေလာမှာအဲ့ဒီခါကျရင်ခင်ဗျားတို့ဝင်းချိန်တို့ဒေါက်တာပွင့်စန်းတို့ညွန်ကျုံမမောင်တန်းတို့ကိုတွားပြီးတော့ငုံတာမှတာလူရောင်းစားတဲ့ကောင်တွေနော်တိတ်မကြခင်ကျွန်တော်တင်မယ်အဲ့တော့ကျွန်တော်တို့ဟာလည်းခင်ဗျားတို့ ਨੇ ရန်သူလည်းမဟုတ်တလို့မိတ်ဆွေလည်းမဟုတ်ဘူးအလုပ်သမားရေးလုပ်တဲ့အဖွဲ့အစည်းတစ်ခုဟာအလုပ်သမားတွေကိုရောင်းစားတဲ့အေဂျင်စီတွေရဲ့နာမည်တွေနဲ့အလုပ်သမားတွေကိုဘယ်ပုံရောင်းစားသလဲဆိုတာကိုကျွန်တော်တို့အထောက်အထားနဲ့ပြမှာနော်အထောက်အထားနဲ့ပြမှာနော်အဲ့တော့ကျွန်တော်တို့ဒါလေးတွေကိုပြောချင်တာဖြစ်တယ်အဲ့တော့ထိုင်းရောက်နေတဲ့ MOU ခေါင်းစဉ်နဲ့ထိုင်းနိုင်ငံတွေကိုရောက်လာတဲ့ညီကောင်မောင်တို့ sorry ကျွန်တော်အာ internet line ကြောင့် line ပြတ်သွားလို့ပါတောင်းပန်ပါတယ်အဲ့တော့ကျွန်တော်ရဲ့ live ကနှစ်ပိုင်းဖြစ်သွားပါတယ်။အာဒီတစ်ပိုင်းဟာအရေးကြီးပါတယ်။ကျွန်တော်တို့ကျမတို့ဒီ1456330ကုန်ပြီးတော့မှ MOU စနစ်နဲ့ထိုင်းကိုလာပါတယ်။ထိုင်းရောက်တဲ့အခါမှာကျွန်တော်တို့ဟာစာချုပ်ပါတန်းအလုံးမရဘူး။ဒါနဲ့ပတ်သက်ပြီးတော့ကိုသားကြီးရတို့အဖွဲ့အစည်းကကျွန်တော်တို့လုံးဝမကူညီတော့ဘူးလားလို့မေးလာတာဒီအများများပါတယ်။အဲ့တော့ရှင်မြောင်းတို့တပားတွေကို MOU ရဲ့ခေါင်းစဉ်နဲ့နော် MOU ရဲ့ခေါင်းစဉ်နဲ့ထိုင်းနိုင်ငံနဲ့ကိုပို့ထားပြီးတော့စာချုပ်ပါတန်းအလုံးမပေးနိုင်တဲ့ agency တွေအားလုံးကိုကိုသားကြီးတို့စင်လုပ်ထားပါတယ်။နော်ဒါကိုတက်ဆိုင်ရတာဝန်ရှိတဲ့အစိုးရနော်အလို့သမားတွေပေါ်မှာတကယ်ပဲတာဝန်ယူမှုတာဝန်ခံမှုရှိတဲ့နော်အလညာဌာနကိုတင်ပြပြီးတော့ဟာလာဒီအေဂျင်စီတွေကိုတသက်လုံးဘလက်လစ်လုပ်နိုင်အောင်ကိုတို့စူးစမ်းသွားမှာဖြစ်ပါတယ်လူကုန်ကူးတဲ့လူတွေဘယ်သူ့ကိုမှခွင့်မလွတ်ပါဘူးလူရောင်းစားတဲ့အေဂျင့်တွေကိုဘယ်သူ့ကိုမှခွင့်ပြုမှာမဟုတ်ပါဘူးနော်ဒါလေးကိုပြောချင်ပါတယ်အဲ့တော့
နောက်တစ်ခုနောက်ဆုံးတစ်ခုကတော့ကျွန်တော်ကျွန်တော်လမ်းရဲ့အပတ်မှာလည်းကျွန်တော်အတက်နိုင်ဆုံးစူးစမ်းပြီးတော့ဒီသတင်းလေးကိုကျွန်တော်အခုပြောထားတဲ့သတင်းလေးကိုခြုံပြီးတော့လည်းကျွန်တော်ပြန်လည်းတင်ပြမှာဖြစ်ပါတယ်နော်အင်တာနက်လိုင်းပြတ်သွားတယ်တခါမှလည်းမဖြစ်ဘူးပေါ့အဲ့တော့နောက်ဆုံးတစ်ခုကတော့ MOU စနစ်မှာ MOU စနစ်မှာ MOU ရဲ့ခေါင်းစဉ်နဲ့နော်ဒီလက်ရှိတာဝန်ယူပြီးတော့ဒီကိုဗစ်နောက်ပိုင်းမှာတာဝန်ယူပြီးတော့အလုပ်သမားတွေကိုလက်မှတ်ထိုးဆေးလို့နေတဲ့နေပြီးတော့အလုပ်သမားဝန်ကြီးဌာနကဝန်ကြီးအစညွှန်ချုပ်အစုံပေါ့နော်ဒီလိုပြောချင်တယ်နော်အဲ့တော့ဒီပုံကိုယ်တွေဟာလူကုန်ကူးခိုင်းထဲမှာလုံးဝကိုထဲထဲဝင်ဝင်ကျူးလွန်နေတာဖြစ်တယ်နော် MOU ရဲ့ခေါင်းစဉ်နဲ့အလုပ်သမားကိုဆေးလို့လိုက်တယ်ဆိုလို့ရှိရင်နော်ဒီအလုပ်သမားဟာဘယ်ကိုရောက်လဲဆိုတာကိုတိတိကျကျသိဖို့လိုအပ်ပါတယ်အဲ့တော့ဒီပုံကိုယ်တွေကိုယ်တိုင်ကလက်မှတ်ထိုးပြီးတော့ခွင့်ပြုတဲ့ဝန်ကြီးဌာနကိုယ်တိုင်ကမြန်မာပြည်ပလုပ်ငန်းရှာဖွေအချို့သော agency တွေနဲ့ပူးပေါင်းပြီးတော့မှနော်စီးပွားရေးလုပ်နေတယ်လို့ပေါ်လွင်နေပါတယ်စီးပွားရေးလုပ်နေတယ်လို့ဖြစ်နေတယ်အဲ့တော့လူတွေကိုရောင်းစားတယ်အလုပ်သမားတွေ18သိန်း30ပေးပြီးတော့ထိုင်းကိုရောက်တယ်စာချုပ်ပါတိုင်းအလုပ်မရဘူးတစ်လ2လ3လနော်ဝန်ကြီးလည်းတိတ်တက်တယ်နော်ဝန်ကြီးဌာနလည်းဩဇာရှိတဲ့ကောင်လည်းမတာပေါ်တက်တယ်အဖအပိုင်တဲ့ agency လည်းတည်ခြင်းဆိုးတက်တယ်နော်အလုပ်သမားရေးလုပ်တဲ့ဒီကိုတာကြီးဆိုတဲ့ကောင်ကိုမချေနှက်ဘူးဆိုတဲ့နော်ကောင်ဒီမင်းတို့ထိုင်ဝိုင်းထဲမှာပြောပြီးတော့မထပါသေးဘူးဒီကိုသတင်းလာတယ်ဒီကိုသတင်းလာတယ်စမ်းကြည့်လို့ရတယ်လူရောင်းစားတဲ့ကောင်ကအလုပ်သမားကြီးလုပ်တဲ့ကောင်ကိုမချင်နိုင်ရင်စမ်းကြည့်လို့ရတယ်ကြိုက်တဲ့ပုံစံနဲ့စမ်းကြည့်လို့ရတယ်နော်ကျွန်တော်တို့ကိုဘယ်အစိုးရဘယ်အဖွဲ့အစည်းဘယ်ဌာနဘယ်အဖွဲ့ချုပ်ရဲ့ရန်ပုံငွေအလူငွေနော်ထောက်ပံ့ခြေနေတဲ့ရက်တီတာမဟုတ်ဘူးအလုပ်သမားကြီးကိုဝါသနာပါလို့နော်သူများနိုင်ငံထဲမှာကိုယ်နိုင်ငံသူနိုင်ငံသားတွေကိုအုတ်တချက်ပဲဖြစ်ဖြစ်တဲတမွေးလောက်ပဲဖြစ်ဖြစ်အထောက်ပံ့ရအောင်အကူအညီရအောင်လို့ကျွန်တော်တို့အဖွဲ့အစည်းကနော်ကို့ဝါသနာနဲ့ကို့ကို့ချွေးနေစာနဲ့ကို့ရက်တည်နေတဲ့အဖွဲ့အစည်းဖြစ်တယ်အဲ့တော့လိုင်စင်ကင်လာပြီးတော့မှ MOU စနစ်နဲ့လူရောင်းစားတဲ့အေဂျင့်တွေကခင်ဗျားတို့တည်ထားရမှာကခင်ဗျားတို့အလှဲ့ကြရင်မနှဲ့ရဘူးနော်အဘတက်ဆိုးရှေပါစီလို့ဆုတောင်းအဘကိုဖက်တာအဘကိုမတာနော်အဘအမရာအလဲကြရခင်ဗျားတို့မနှဲ့ရဘူးလူကုန်ကူးတဲ့ကောင်ကဘယ်တော့မှမကြည့်ပါဘူးနော်တခုချင်းကျွန်တော်တို့ချပြမယ်မကျင်နိုင်ခင်ဗျားတို့လည်းကျွန်တော်တရားဆွဲလို့ရတယ်တနာတယ်ခင်ဗျားတို့နော်အထောက်ထားနဲ့ပြမယ်အဲ့တော့ထိုင်းရောက်ပြီးတော့ပြပကိုရောက်နေတယ်ပေါ့အထူးသဖြင့်ထိုင်းကိုရောက်နေတယ် MOU စနစ်နဲ့ရောက်နေတယ်ရှင်ပြောင်းလို့တမားတွေကိုပြောချင်တာကနော်စာချုပ်ပါတိုင်းအလုံးမရဘူးဆိုတာဒီနော်သတင်းတွေအများကြီးပဲအဲတွေ့ရတယ်ကိုသားကြီးနေနဲ့လည်းအတက်နိုင်ဆုံးကူညီနေတယ်တချို့အဖွဲ့အစည်းတွေတချို့ agency တွေပေါ့နော်တကယ်ကျေးဇူးတင်ပါတယ်အချို့ agency တွေတကယ်ပဲကျွန်တော်တို့အဖွဲ့စီကအကြောင်းကြားလိုက်ရင်ချက်ချင်းလေးနမက်ဝယ်ပြီးတော့ချက်ချင်းဘန်ကောက်ရောက်လာတယ်ဗျာချက်ချင်းကိုသားကြီးအလုပ်သမားတွေကပို့ရတာများလို့မမက်မိလို့ဘယ်မှာလဲဘယ်မြို့နယ်မှာလဲဆိုတာကိုအရင်အတွက်လေးပဲပြောလိုက်တာချက်ချင်းပဲတွားပြီးဖြည့်ရှင်းတယ်အလုံးမလုံးရတဲ့ရက်တွေအလုပ်သမားတွေအလုံးမလုံးခဲ့ရတဲ့ရက်တွေ14 5ရက်ရက်20ကိုကျွန်တော်ဒီကနေစုံးဖြတ်ပေးတယ်ဒီ85ရာခိုင်နှုန်းခင်ဗျားလိုအားကပေးရမယ်ဗျာဒါအလုပ်သမားကြီးရဲ့တည်ဆဲဥပဒေပဲဆိုသူကိုယ်တိုင်ကချက်ချင်းအရင်ပေးလိုက်တာအေဂျင်စီတွေအဲ့လိုအေဂျင်တွေလည်းရှိတယ်တကယ်လေးစားဖို့ကောင်းတယ်တကယ်လေးစားဖို့ကောင်းတယ်။ဟုတ်ပြီခလေးတွေခမားစာချုပ်ပဲအတိုင်အလုပ်မပေးနိုင်ဘူး။ဒုက္ခရောက်နေတယ်အပြင်မှာအလုပ်စမတ်ရမယ်ဆိုရင်ဒီစမတ်ကြီးတွေလူတစ်ယောက်ကို2000ကုန်တာတို့2500 3000ကုန်တာတို့တချို့အေဂျင့်တွေကိုယ်တိုင်တခါတည်းပတ်စံထုတ်ပိုက်ပြီးတော့မှလာပြီးတော့အဲကူညီပေးတယ်။အလုပ်သမားတွေသူတို့လုပ်သွားချင်တဲ့နေရာအလုပ်ဝင်ချင်တဲ့နေရာမှာလွယ်လင်းတကူအလုပ်ဝင်လို့ရအောင်ဒီလိုကူညီတဲ့အေဂျင့်တွေလည်းရှိရနော်။ขอบคุณครับขอบคุณครับผมหัวใจเป็นเที่ยวเลยขอบคุณครับเนาะအဲ့လိုအေဂျင့်စီတွေလည်းရှိတယ်။အဲ့တော့ကျွန်တော်တုံးတဲ့ထဲမှာအချို့သော agency လို့ကျွန်တော်ပြောတာပြီးသားတာဝန်ယူမှုတာဝန်ခံမှုမရှိဘူးတက်တယ်မလားတာဝန်ယူမှုတာဝန်ခံမှုမရှိဘူးဒီကောင် all in all ပါစီဒီကောင်ပြောရင်ပြောပါစီအဲ့ဒီခေတ်ကုန်သွားပြီနော်အဲ့ဒီခေတ်ကုန်သွားပြီ18သိန်း30ယူပြီးတော့မှအလုပ်သမားပို့လိုက်တယ်နော် license ကင်ပြီးတော့လူမောင်ခိုးလုပ်တယ်နော် license ကင်ထားတယ် license ကင်ထားပြီးတော့လူမောင်ခိုးကူးတယ်ဒါကြောင့်မလို့ခင်ဗျားတို့အေဂျင့်နဲ့လည်းတန်တယ်ခင်ဗျားတို့ဒီခင်ဗျားတို့အဘနဲ့ခင်ဗျားတို့နဲ့လည်းတန်တယ်စောက်ကြည့်ပါတိတ်မကြခင်မှာကျွန်တော်တို့ဘာတွေလုပ်ပေးနိုင်လဲเนาะဘယ်သူ့ကိုမှရှော့မတွက်လိုက်နဲ့အလုပ်သမားရေးလုပ်တဲ့အဖွဲ့အစည်းခင်ဗျားတို့မြင်မှုတဲ့အဖွဲ့အစည်းတွေမှာ KDG မပါဘူး KDG ရဲ့တမိုင်းကိုခင်ဗျားတို့သိတယ် KDG ရဲ့အစိတ်ကိုလည်းခင်ဗျားတို့သိတာပဲเนาะပတ်စံပေးပြီးတော့လည်းဖားလို့မရဘူးပတ်စံပေးပြီးတော့လည်းပေါင်းလို့မရဘူးเนาะခင်ဗျားတို့မြင်မှုတဲ့အဖွဲ့အစည်းတွေမှာမပါဘူးနောက်တစ်ခုကျွန်တော်အဲထိုင်းရောက်နေတဲ့ရှင်ပြောင်းလို့တမားတွေကိုပြောချင်ပါတယ်ကျွန်တော်အတက်နိုင်ဆုံးအကူအညီပေးပါမယ်တကယ်လို့များစာချုပ်ပါအတိုင်းအလုံးမပေးနိုင်ဘူး14 5ရက်ရက်20အထိအေဂျင်စီကလည်းလာပြီးမဆက်သွယ်ဘူးဆိုရင်မဲဆောက်ကိုဆင်းလာခဲ့ပါမဲဆောက်မျိုးကိုဆင်းလာပါဘာကြောင့်မဲဆောက်ကိုခေါ်ရတာလဲဆိုတော့ကိုသားကြီးရဲ့ယုံဘန်ကောက်ယုံက
အဖက်မင်းလေးတည်တည်လေးပါပဲရုံးထဲမှာရှေပြောင်းလို့တမားဒီအများကြီးခိုလုံလို့မရပါဘူးနော်မဲဆောက်ထဲမှာဆိုရင်ကိုသားကြီးရဲ့ကို့မြို့လည်းဖြစ်တယ်လို့ကို့နယ်မြေလည်းဖြစ်တယ်လို့နော်အိမ်လည်းအများကြီးရှိတယ်ရုံးခန်းကြီးလည်းအများကြီးငားထားတယ်နော်မင်းတနည်းပဲရုံးခန်းငားလောက်ငားတာဘောလုံးကန်လို့ရတယ်လူ900မကောက်ဘူးအိတ်လို့ရတယ်900တော့အိတ်လို့ရတယ်နဲတာမဟုတ်ဘူးပဲနော်အဲ့တော့စားဖို့တောက်ဖို့နေဖို့ထိုင်ဖို့လုံးဝမပူပါနဲ့နော်18သိန်းသိန်း30 agency တွေကိုပေးပြီးတော့မှထိုင်းကိုရောက်လာပြီးဒုက္ခရောက်နေတဲ့ MOU လို့တမားကြီးနော်စာချုပ်ပါတိုင်းအလုံးမရဘူး14 5ရက်ထိနေရမယ်ဆိုရင်မဲဆောက်ကိုဆင်းလာပါနောက်ပြီးတော့အခန်းငားရမယ်အခန်းလာစာလည်းပေးရတယ်အိမ်ကနေပတ်စံလမ်းမှာပြီးတော့အခန်းလာစာပေးနေရတယ် MOU နဲ့လာပါတယ်ဆိုမှအလုပ်ကိုရှာပေးနေတယ်မြန်မာ agency ကပြောတဲ့ပါဇက်နော်မြန်မာ agency ကပါဇက်ကထွက်တာအလုပ်ရှာပေးနေတယ်မဆက်ဘူးလားခင်ဗျာလူရောင်းစားနေတာခင်ဗျာမိသားစုစားဖို့အတွက်အလုပ်သမားတွေကိုအတုံးချတယ်ရောင်းစားတယ်လိုင်စင်ကန်ပြီးလူကုန်ကူးတယ်လို့ပြောတာတော့နည်းသေးတယ်ခင်ဗျာတို့နော်အဲ့တော့ဒီလိုအလုပ်သမားတွေဆင်းလာခဲ့ပါကိုတာကြီးဒီလိုရောက်ရင်နေဖို့ထိုင်ဖို့စားဖို့တောက်ဖို့လုံခြုံရေးအားလုံးကိုတားရေးတာဝန်ယူပါတယ်ပြီးတော့မင်းတို့ရင်ဆိုင်နေရတဲ့အခက်အခဲကိုအလွယ်တကူဖြေရှင်းနိုင်တဲ့နည်းလမ်းတွေကိုတားရေးစီမှာရှိပါတယ်အဲ့တော့အတက်နိုင်ဆုံးအကူအညီပေးပါမယ်ဘာမှအစိမ်းတမချပါနဲ့စာချုပ်ပါတိုင်းအလို့မရရင်ချက်ချင်းဆက်သွယ်လုပ်ပါနော်ဘသူကမှမကြောက်ပါနဲ့အဲ့ဒီအကြောက်တရားတွေထုတ်လိုက်ပါဘဲအေဂျင်စီပဲဖြစ်ဖြစ်တွားရောက်ချင်းချောက်ပြီးတော့မှမြန်မာပြည်ပြန်ဖို့မယ်လို့ပြောရင်လည်းဝမ်းတော့တာလိုက်ပါမြန်မာပြည်ကိုပြန်ပါပြီးလို့ရှိရင်လောက်ရမယ့်ပုံတံတန်လေးတွေဖုံးဆက်ပါကိုတားရေးအနေနဲ့အကြံပေးပါမယ်နော်ဘာလို့ရမလဲဆိုတော့အကြံပေးပါမယ်လုံးဝဆုံးရှုံးမှုမရှိကြရဘူးအဲ့ဒါကိုစိတ်ချပါနော်အဲနောက်ဆုံးတစ်ခုကျွန်တော်ပြောချင်ပါတယ်အာ line ပုံမှာပေါ့နော် line ပုံမှာ page တွေထောင်ပြီးတော့ကိုသားကြီးပုံစံနော်ကိုသားကြီးပုံစံကိုသားကြီးရောင်ရောင်ပေါ့ကိုသားကြီးရဲ့မှုတွေကိုသားကြီးရဲ့ style တွေကိုသားကြီးရဲ့အာပေါ်တွေနဲ့စာတွေရေးပြီးတော့မှနော်တရားဝင်မှတ်ပုံတင်လာတဲ့သတင်းမီဒီယာမဟုတ်ပါဘူး social media ပေါ်မှာလူတိုင်းလူတိုင်း Facebook account တစ်ခုဖွင့် page တစ်ခုဖွင့်ပြီးတော့မှသုံးခွင့်ရှိပါတယ်အဲ့တော့ကိုသားကြီးရောင်ရောင်ကိုသားကြီးအဖွဲအစည်းရောက်ရောက်နဲ့သတင်းမီဒီယာရေးပြီးတော့မှဟိုဟာအလုတ်သမားတွေကိုကူညီနေတဲ့အလုတ်သမားစောက်ကြည့်ရေးအဖွဲအစည်းလို့လို့အလုတ်သမားတွေကိုကူညီတဲ့အဖွဲအစည်းလို့လို့အဲ့ဒီလိုသတင်းမီဒီယာတွေရှိပါတယ်เนาะဒါတွေကိုလည်းသတိထားပါနောက်တစ်ခုကအာပြည်ပလုပ်ငန်းရှာဖွေအေဂျင်စီတွေကိုဖုန်းဆက်ပြီးတော့ဘယ်ဖြစ်ဖြစ်ဟိုဘက်ကအေဂျင်စီတွေကဖုန်းဆက်လာပြီးတော့ဘယ်ဖြစ်ဖြစ်ဟိုကိုသားကြီးတို့ရဲ့ page ကိုသားကြီးရဲ့ account เนาะကိုသားကြီးရဲ့တပည့်တပန်းတွေအဖွဲအစည်းလို့အောက်မိပြီးတော့ဟိုရုံးအတွက်တို့ရုံးသုံးဖို့လို့တဲ့မလားရုံးပြဖန်ွေတို့ရမုံွေတို့ဗျာအစရှိနေပေါ့နော်အဲ့လိုခေါင်းစဉ်တွေမျိုးမျိုးနဲ့နော်အလူခံနေတဲ့တရောင်းသားတွေရှိတယ်ဒါကိုသတိထားပါကိုသားကြီးဒီကိုသားကြီးရဲ့ကိုပိုင် Facebook account ဖြစ်ခဲ့ပါကကိုသားကြီးရဲ့ page ဖြစ်ခဲ့ပါကအခုလိုဓာတ်ရိုက် live လွှင့်ပြီးကိုသားကြီးကိုယ်တိုင်စကားပြောမှဖြစ်ပါတယ်နော်ဟိုသတင်းထောက်ရောက်ရောက်ဟိုအလုတ်သမားစောက်ကြည့်ရေးအဖွဲရောင်ရောင်တိတယ်မလားအလုတ်သမားကူညီစောက်ရှောက်ရေးအဖွဲရောင်ရောင် page ထောင်ပြီးတော့မှတရောင်းသားလုပ်တဲ့အဖွဲတွေမှာကိုသားကြီးမပါပါဘူးကိုသားကြီးကဘသူအကူအညီနဲ့မှယက်တီတာမဟုတ်ပါဘူး။เนาะကြားတကောင်လို့တတိရှိတယ်၊ချင်းတက်လို့တတိရှိတယ်။ကိုယ့်ရင်ချင်းနဲ့ကိုယ်ယက်တီတာ။အဲ့တော့ဒီလို Facebook account တွေ page အတူတွေကိုတတိထားပါ။เนาะဖန်ရောက်နေတဲ့ညီကိုမောင်နှမတွေပြောချင်တယ်။ဒီသတင်းလေးကိုများများ share ပေးပါ။နောက်တငယ်ချင်းတွေတွေ့အောင် share ပေးပါ။ Sorry ကပထမတစ်ပိုင်းမှာလဲအဲကျွန်တော်ပန်းရောက်ဘက်ကနေပတ်သက်ပြီးတော့တတန်းတိုးရမယ့်ပုံတံတန်းနေเนาะဘာမှဆွေးရစရာမရှိဘူးဆိုတဲ့အကြောင်းလေးလည်းကျွန်တော်ပြောထားတာဖြစ်ပါတယ်။ line ကြသွားလို့ဒီဒုတိယ like ကိုပြန်ပြီးတော့ပြောရခြင်းဖြစ်ပါတယ်။အဲ့တော့အားလုံးကိုချစ်ပါတယ်။ကျွန်တော်လည်းဘာကောင်းမှမဟုတ်ပါဘူးထိုင်းနိုင်ငံထဲမှာเนาะနိုင်ငံကူးလက်မှတ်နဲ့ဗီဇာဆက်ရှင်နဲ့အတူဗီဇာနဲ့ပဲရက်တီတာဖြစ်တယ်ဒါပေမဲ့ထိုင်းထဲမှာကိုယ့်နိုင်ငံသားတွေအများကြီးရှိတယ်ရှေ့ပြောင်းလို့တမားတွေခလာတတောက်တနေရာကเนาะကျွန်တော်ရေးထားတဲ့ခေါင်းစဉ်တိုင်းပေါ့တစ်စီတစ်စောင်းเนาะအကူအညီရရအောင်ဆိုပြီးတော့ကျွန်တော်တို့ဒီအကြောင်းတွေကိုပြောတာဖြစ်တယ်ကျွန်တော်တို့အချင်းချင်းပဲကူညီရမှာဖြစ်တယ်ကျွန်တော်တို့အတွက်ကျွန်တော်တို့ပဲရှိတာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့အခြေအနေနဲ့ကျွန်တော်တို့အဲပြည်သူတွေဟာရှေ့ပြောင်းလို့တမားတွေဟာဘယ်အစိုးရကိုအကူအညီတောင်းရမှန်းမတိတဲ့အခြေအနေမှာဖြစ်နေတဲ့အတွက်ကိုယ်နိုင်ငံသူနိုင်ငံသားတွေအတွက်တတောက်တနေရာကအကူအညီရမယ်ဆိုတဲ့မျှော်လင့်ချက်နဲ့ဒီသတင်းကိုလောက်အောင်ဖြစ်ပါတယ်။နော်ချစ်ချင်းမုန်းချင်းဘယ်သူကမှမရှိပါဘူး။ကျွန်တော်မကောင်းရင်ကျွန်တော်အကြောင်းပြောလို့ရတယ်။ဘယ်သူမကောင်းလဲ။ကောင်းတာကိုလုပ်တဲ့သူတက်ကအဲ့ဒီမကောင်းတာကိုကျွန်တော်တို့ညင်းမှဖြစ်တယ်။ကျွန်တော်တို့ကဓမ္မဘက်ကပဲလိုက်မယ်။အဓမ္မကိုကျွန်တော်လက်မခံဘူး။အဲ့တော့ license ကန်ပြီးလူရောင်းစားတဲ့ agency တွေကိုလည်းထိရောက်တဲ့အရေးယူမှုတွေလုပ်နိုင်အောင်ကျွန်တော်တို့အဖွဲ့အစည်းကဆက်လက်ပြီးတော့ကြိုးစားပါမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်သတင်းလေးကို like and share လေးလုပ်ပေးပါလို့မြစ်တရရခံရင်ကျွန်တော်ရဲ့အစီအစဉ်တက်ဆက်မှုဒီမှာပဲမျိုးချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကိုသားကြီးပါခင်ဗျ